ကဲအားလုံးမင်္ဂလာပါထောင်းစံအတိုင်းမဲခင်လေးမှာကြည့်ရမယ့်ဗီဒီယိုကတော့ပထမဆုံးအနေနဲ့ဒူလိုင်းရေးပေါ်တွင်တဲ့စစ်တပ်တွေနေပညာကွာချမှုကရပီနယ်မှာစစ်တောင်းပါဖြစ်စခွေးတွေဖန်ခံရတဲ့ရုတ်တန့်ဖန်ကိုမြန်မာအမေရိကန်တရင်းဌာနကဖော်ပြထားတဲ့ရုတ်တန့်ဖန်ကိုကျွန်တော်လည်းတူကြည့်ရမှာဖြစ်ပါတယ်အဲ့ဒီနောက်မှာဟိုတနေ့ကတီရန်အေကဖမ်းမိထားတဲ့မင်းမင်းထွက်ရအကြောင်းကိုဘုံမကြုံမင်းမင်းကပြန်ပြီးပြောလာတဲ့ဟာကိုကျွန်တော်လည်းတူကြည့်ရမှာဖြစ်ပါတယ်အဲ့ဒီနောက်မှာဘောမမပူတူရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့တူကြည့်ရမှာပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုကြည့်ရမယ့်ဗီဒီယိုတော့တော့ပေါ့နော်ပထမဆုံးဒီနေ့ကြည့်ရမယ့်ဗီဒီယိုကတော့ဒီမှာစမယ်နော်နောက်သတင်းတစ်ခုမှာတော့မန္တလေးတိုင်းနဲ့ထိုးကြီးမြို့နယ်စီကြီးဆွဲဖရအနီးကရန်ကုန်မန္တလေးအမြန်လမ်းမပေါ်ကတွေ့လားစောင့်နေတဲ့ gate PDF ရဲ့ drone ပုံတိုက်ခိုက်ခံရတယ်လို့ဆိုပါတယ်အဟအဆိုပါ gate ဟာဆက်ကြီးကောက်တကယ်သူအမြန်လမ်းကြီးတယ်မကကြိတ်တော့ကောက်ခံတောင်းယူနေတယ်လို့လဲနမဲဇိုးနဲ့ကြော်ကြားနေတဲ့အတွက်အခုလို PDF တပ်ဖွဲ့တွေ drone ပုံနဲ့လာရောက်တိုက်ခိုက်တယ်လို့ပြောကြပါတယ်ဟုတ်ဟုတ်လက်ရှိမြန်မာနိုင်ငံထဲမှာဖြစ်နေတဲ့ပြည်တွင်းစစ်အခြေအနေမှာတော့ PDF များကဝေဟင် drone တိုက်ခိုက်မှုများဟာလက်ရှိမြန်မာစစ်ဘက်နည်းပညာများထက်ပုံမှန်မြင့်မားတာလွန်ပြီးထိရောက်မှုရှိနေတယ်လို့နိုင်ငံတကာစစ်ရေးအကဲခတ်တွေကရှုမြင်သုံးသပ်နေကြသလိုတနှစ်ကိုအမေရိကန်ဒေါ်လာ4ဘီလီယံဝန်းကျင်လောက်သုံးနှုံးနေတဲ့မြန်မာစစ်တပ်မှာတကယ်ကြတော့ဘာမှမရှိပဲနည်းပညာခါးဆက်ပြတ်နေတယ်လို့လဲဆိုပြီးယခုလိုအဆုံးရှုံးနေတွေ့နေရတယ်လို့ပြောကြပါတယ်ကဲအဲ့ဒါကိုပြောတာနော်နေပြည်ရွာချမှုเนาะအဲ့ဒါကိုပြောတာဆိုတော့ထက်ပြီးနားထောင်ကြရားပြည်နယ်ဖေကုံမြို့ကိုတော့နှစ်ရက်ကြာကြရားလက်နှက်ကိုင်းအဖွဲ့တွေနဲ့ PDF တွေပူးပေါင်းပြီးကြရားလူငယ်တို့အားလုံးတိုက်ခိုက်ခဲ့ပြီး၎င်းတို့ဘက်ကလည်းအကြဆုံးအတော်တန်ရှိခဲ့တယ်လို့မြန်မာစစ်ဘက်က25ဦးကြဆုံးခဲ့ပြီး14ဦးဖမ်းဆီးခံရတယ်လို့လည်းအတိမပြုတ်နိုင်သေးတဲ့သတင်းတွေမှာတော့ထွက်ပေါ်တယ်လို့အဆိုပါရုပ်လောင်းတွေကတော့၎င်းတို့တကြိုးနေတာမိရှုနေတာတော့တွေ့ရပါတယ်အမြင်မတင်တော်တဲ့အတွက်အဆိုပါတွေကတော့မတင်ပြပဲတိုက်ပွဲအခြေအနေတွေကတော့တင်ပြထားပါကြရပြည်နယ်ဖေကုံမြို့ကတော့မြန်မာစစ်တပ်ကအကြဆုံးများစွာနဲ့လက်လွတ်လိုက်ရပြီးအခုလိုတံတားအောက်ရေလောင်းကတွတ်ပေါက်အောက်တွေမှာပုံအောင်နေတဲ့စစ်သားတွေကတော့ကြရလွတ်မြောက်ရေးတပ်ဖွဲ့နဲ့ပြီးအဲမြောင်းလေးမှာ PDF တို့ကအပြင်ထွက်လာဖို့ခေါ်ယူပြီးစစ်တုံးပန်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာကိုတော့တွေ့ရပါတယ်ကဲတွေ့လာနော်အဘသားပဲမှာမြောင်းလေးမှာပေါင်းနေတာကြည့်ပါဦးဘီလုံးကောင်းလားအပသားတွေလားကြည့်ပါဦးကဲဟုတ်ပါတွေ့လားရောင်းနေပါပေါင်းနေတာအာဘေးပါဘေးပေါ်ပြီလေတော့ဘေးပဲတော့ပြီးတယ်လို့ဟုတ်ပါတွေ့လားသူတို့ရဲ့ချင်းနေအပသားတို့ရဲ့ချင်းနေအပကောင်ပေါ့ဘိုးဘာကြရားချင်းနေဖေကုံမြို့ကိုလုံးလုံးလျားသိမ်းလိုက်ပြီးဖေကုံဂျဲတပ်ဖွဲ့မှုရုံးကိုလည်းယခုလိုဝင်ရောက်သိမ်းယူလိုက်တာကိုလည်းပုံပါအတိုင်းတွေ့ရှိရကြောင်းပါခင်ဗျာအဟမ်းကဲဒီလိုပါလားဇနဝါရီလ9ရက်နေ့ကထွက်ပေါ်ခဲ့တဲ့သတင်းတွေထဲမှာတော့ရဲမင်55ယောက်ကလေးငယ်62ယောက်စုစုပေါင်း146ယောက်ကိုက်ခိုင်မျိုးမှာလာရှိုးကိုဆစ်ဆောင်မှုထွက်လာကြစေလမ်းမှာ TNL ရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရဆဲဆိုတဲ့သတင်းမှားယွင်းခဲ့ပြီးယခုလာရှိုးကိုအားလုံးပြန်ရောက်ခဲ့ပြီလို့တွေ့ရကြောင်းပါခင်ဗျာကဲဒီအရတော့ကျွန်တော်မြန်မာတရင်အာမြန်မာအမေရိကတနိဌာနကဖော်ပြတာပါဗောနော်ကျွန်တော်ချက်တဲ့ဟာယူပြီးမှာအာပြန်ပြီးကြည့်ရတာဗောဆိုတော့အဲ့ဒီနောက်မှာကြုံမျိုးမင်းကပြောတဲ့ဟာကိုကျွန်တော်ပြန်ပြီးကြည့်ကြည့်အောင်အဲဒီမှာနော်ပြောလို့ပါဗျာတချို့ကပြောလိမ့်မယ်မင်းမညာမှာဒါပြောတယ်မစ္စတာကျွန်တော်ယူလို့ပြောရင်အဲ့ဒီပြောတဲ့လူကအရသားဆိုရင်တော့ကျွန်တော်မင်းနားမလဲပါမလဲမင်းမပြောနဲ့တော့သူစသားဆိုရင်တော့မင်းစသားမဟုတ်ဘူးလားအဲမိမမင်းစသားမဟုတ်ဘူးလားအဲအဲ့လိုမိမမင်းစသားမဟုတ်ဘူးလားပြရသားမိမကျွန်တော်နားလေထားစသားဆိုတာအဲ့လိုမျိုးအင်းမင်းစသားမဟုတ်ဘူးမင်းနားလေထားစသားကအဲ့မျိုးကိုမယူလိမ့်မယ်မင်းစသားမဟုတ်ဘူးလားကျွန်တော်သိတယ်စသားဆိုတာဘယ်လိုမျိုးလဲခင်ဗျားတို့သိတယ်အင်းခင်ဗျားတို့သိတယ်တကဘာလုံးမှာတတ်မှတ်ရတယ်စသားဆိုတာဘယ်လိုမျိုးလဲတာမန်လူတဲ့ပို့ပြီးတော့အရေးချင်းလို့ရှိရင်ခံရရေးလည်းရှိတယ်စိတ်ဓာတ်လည်းမြင်ပါတယ်တိုင်းပြည်ကိုချစ်တဲ့စိတ်လည်းရှိတယ်အသက်ကိုပေးရတယ်ဘဝနဲ့ပဲရင်းရတယ်စသားဆိုတာဟောဒါပါတော့စသားတိုင်းပြည်အတွက်ဘဝပဲရင်းရတယ်ဟုတ်ဟဲ့အခုကျွန်တော်မြင်တဲ့ပုံစံလွဲနေတယ်အခုဒါကိုကြည့်ချင်းရပြန်ကျွန်တော်တွေးလိုက်တယ်စိတ်ထဲမှာတမမှုတယောက်ဆင့်အဲတမမှုစစ်သားတွေမဟုတ်ဘူးနော်အဲ့ဒီလူကစစ်သားတွေမဟုတ်လို့ဟုတ်ပါအဲ့လိုဖြစ်နေတာစစ်သားတွေမဟုတ်ဘူးမျိုးလိုက်ဘိုးမလည်းတဲ့မေးတော့လူမျိုးပေါ့နော်စစ်သားတွေမဟုတ်ဘူး DNA ရရှိ
အဖမ်းခံလိုက်တယ်တချစ်နံပါတ်1အဖမ်းခံလိုက်နမ်ဆာမှာအဖမ်းခံရတာအော်ရေးတင်တာညနမ်ဆာမှာအဖမ်းခံရတာနမ်ဆာမှာအဖမ်းခံတရားနေစီမှာအဖမ်းခံလိုက်တယ်အဖမ်းခံလိုက်ရတယ်ပြီးရင်ဟိုကောင်ကတနက်ထောက်ပြီးဘေးကတနက်ထောက်တာရဲ့ရုပ်ကတကက်တကက်ထွက်လာတယ်ဒါဘလိုပုံစံထွက်လာတာမသိဘူးထွက်လာတယ်တရားနေလေးပြောခဲ့တဲ့အတိုင်းပြောရတယ်ဘုံတက်မှာဘူးတရားဘုံမှုချုပ်အစစ်တရားပြောရတယ်ပြီးရင်ဘာလို့လဲဆိုတော့ပြီးအဲ့တန်းပြောပြီးတော့မှအကောင်ရှိတယ်မှာတက်မတော်သားတွေအိုးလို့တခါတည်းစိတ်တဲ့ပိုင်ဆိုင်ရာယူရင်းထွက်တော့ပြောချလိုက်တယ်ဒါမို့เนาะအဲ့လိုပြောရအောင်အဲ့တော့အဲ့ဒီပုံမှုချုပ်ခင်ဗျားကျွန်တော်ယူလိမ့်မယ်အဲ့ဒီပုံမှုချုပ်အသက်ရှင်မယ်ထင်လို့လားအဟမ်း तू ကတော့ तू ပြောတာတော့ तू ကတော့နောက်ဆုံးပြန်မှာပြောတာသူ့မိသားစုတွေစိတ်ပူပါနဲ့ကျွန်တော်တို့ DNA လေးကောင်းအောင်ထားပါတယ်အသက်ရှင်မယ်ထင်လို့လားကျွန်တော်ယူအဲ့ဒီထင်ပါเนาะဖမ်းမိထားတာเนาะအလေးဝင်လာတာမဟုတ်ဖမ်းမိထားတာเนาะအသက်ရှင်ရှင်မရှင်ရှင်မိကိစ္စမဟုတ်เนาะအသက်ရှင်ရဲ့သူ့ကံကောင်းတယ်အသက်မရှင်ရဲ့သူ့ရဲ့အာကံကိုပေါ့เนาะဆိုတော့မိရဲ့ကံတိုင်းအာဘေးပြောပုံလဲတော့เนาะလို့ပြောတော့တက်မတော်သားတွေကိုအဲ့ဒီကောင်လေးဖမ်းပြီးသွားရင်ဘာလို့လဲလိုဒလိုရိုက်နဲ့ချိုးချိတ်စစ်စစ်ပါစစ်ပြီးလို့ရှိရင်ဘာလို့လဲစစ်ပြီးလို့ရှိရင်မပြစ်ပြစ်အောင်ဖြစ်တဲ့နေတဲ့တို့လိုချင်တဲ့ပုံစံဗီဒီယိုရိုက်ပြီးရအောင်ရုပ်တံပြောခိုင်းမယ်ပြီးရင်ဘာလို့လဲရိုက်ပြီးတော့နေပြီးတာနဲ့အဲ့ဗီဒီယိုဖိုင်ကိုတခါတည်းဝါရဖြန့်ချီတော့တုံးမယ်အဟမ်းပြီးရင်တော့အဲ့ဒီကောင်ပြောင်းပြောက်သွားမယ်တင်းတီးသွားမှာကဲမင်းပြောတာနော်ဒါကမင်းပြောတာနော်ဖမ်းထားတာလို့ဖမ်းထားတာညာကအလိမ့်ဝင်လာတယ်မဟုတ်ဘူးနော်ကျွန်တော်တို့ကကျွန်တော်တို့စီအလိမ့်ဝင်လာမှာမဟုတ်ဘူးတက်ထင်းမှာစစ်တရင်နဲ့ဖန်ထားတာကျွန်တော်လောချင်တယ်လို့လောလို့ရတယ်ဒါပေမဲ့အခုချိန်ထိသူဒဏ်ရာရတဲ့နေရာတနေရာတော့မတွေ့ရသေးဘူးနော်ဘယ်နည်းရရှိပြီလဲသူ့ကိုဖန်ထားတာဒီချန်ကြည့်စစ်ဒါလုံးမှာလုံးကိုလုံးမယ်ဟာအဟလုံးကိုလုံးမယ်အကွက်မယ်ဆိုတော့ဒီ TNL အပွဲနေနဲ့အဲ့ဒီဘုံဘုချုပ်မင်းမင်းထုံးကိုအရှင်ထားမယ်ထင်လို့လားအဲ့ဒါဘုံဘုချုပ်မင်းမင်းထုံးကိုတိုင်းကငါတို့လည်းငါကိုယ်လည်းစစ်တပ်ကိုပြန်လိုက်မယ်ကွာလို့ပြောရင်တော့သူရှင်ထားရင်ထားမယ်ဒါတော့နောက်ကျတော့ကြည်ရလောက်မှာသူ့ကိုဘယ်တော့မှယုံမလို့တော့ဖမ်းထားတဲ့ TNL ကသူ့ဘယ်တော့မှယုံမလို့အဲ့တော့သူဒီ TNL ကလည်းယုံကြည်ခြင်းခံရမှာလည်းမဟုတ်တလို့စစ်တပ်ကလည်းသူ့ကိုတုံးလို့ရမှာတော့သူသွားပြီသူဘဝလည်းသွားပြီနာမည်လည်းတည်သွားပြီဒီ level ရောက်သွားပြီမှာဘဝရောနာမည်ရောမိသားစုဂုဏ်သိက္ခာပါထိတာအဟမ်းသူ့မိသားစုတော့စိတ်မကောင်းနော်မင်းဆိုရင်လုံရဲလာဆိုကျွန်တော်ပုံမှန်လည်းပြောကျွန်တော်သာစစ်သားတယောက်ဖြစ်ခဲ့ရိုးလေးပြောကျွန်တော်စစ်သားမဟုတ်ကျွန်တော်မီဒီယာသမား journalist တယောက်စာပေသမားဒါပေမဲ့ကျွန်တော်စစ်သားတယောက်ဖြစ်ခဲ့တက်မတော်သားအားလုံးလည်းဒီ message ကိုတစ်ခါတည်းပေးတာပါရိုးလေးပေးတာပါကျွန်တော်စစ်သားတယောက်ဖြစ်ခဲ့လောက်ပါဦးလောက်ပါဦးကျွန်တော်စစ်ပညာကျွန်တော်တင်ပေးထားတဲ့တက်မတော်ကတင်ပေးထားတဲ့ပညာတက်မတော်တင်ပေးထားတဲ့အသိစိတ်တက်မတော်တင်ပေးထားတဲ့ဟိုခံယူချက်ခံစားချက်စိတ်တဲ့ယုံကြည်မှုဒါတွေအရာကျွန်တော်ရိုးရှင်းသွားပြောမယ်ကျွန်တော်စစ်သားတယောက်ဖြစ်ခဲ့အဲ့ဒီနေရာမှာကျွန်တော်လာဖမ်းမဝိုင်းမယ်ကောင်ကျွန်တော်လည်းဒီခံမယ်ဒီအောင်လေအနည်းဆုံးတော့ရတဲ့လောက်တည်သွားစီရမယ်အဲအဲဒါကြောင့်ကျွန်တော်လုံးပါအော်ကဲကြော်ပြောပြီးတော့အဲ့လိုပြောတာဗောနော်အဲ့လိုပြောတာဗောကျွန်တော်လည်းရတဲ့လောက်အတေးခံပြီးမှတက်မယ်တဲ့အဲအဲသူမှသူ့ကိုရှစ်တန်းပါသွားခန်းကြီးလိုက်မေးအောင်လားနော်ရောပေးလို့ဒီကောက်ကရှစ်တန်းရင်ထုတ်လိုက်နော်ဆိုတော့သူပြောချင်တာကတော့လောဘကိုရဆရာမရှိအောင်ပြောနေတာပေါ့နော်ဆိုတော့ကဲအဲ့ဒီတော့မမပုတ်တွေ့ရဗီဒီယိုလာမယ်နော်အဲဒီမှာဒီမှာအဲပြောနေပြီအဟမ်တိုင်းသားလက်နဲ့ကန်ဖွဲ့နေပြီအတွင်းတန်တန်းများတက်ရောက်ခဲ့ပြီးပြစ်မှုကျွလွန်ခြင်းမရှိခဲ့တဲ့ဥပဒေပေါင်းတွင်ဝင်ရောက်လာတဲ့ PDF အဖွဲ့ဝင်များကိုပြန်လည်ကြိုးစို့လက်ခံပြီး၎င်းတို့ရဲ့မိဘအုပ်ထိန်းသူများထံကိုလွှဲပြောင်းပေးရလျက်ရှိရန်ဒီကနေ့မနက်ပိုင်းကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံမင်္ဂလာခမ်းမမှာပြန်လည်ကြိုးစို့လက်ခံခြင်းအခမ်းအနားကိုပြုလုပ်ရန်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်မှုဗိုလ်ချုပ်စော်ဟင်းနဲ့တာဝန်ရှိသူများတက်ရောက်ကြပါရန်ဟိုညညကျင်းနေတဲ့အချိန်မှာမမနိုင်ငံမှာတိုင်းနေပြီနဲ့14ခုရှိတယ်အဲ့ဒီ14ခုမှာရန်ကုန်ဝယ်နေပြီးတော့အေအော်တွေကလွှင့်ရင်တခြားသောတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာစစ်ပွဲတွေဒီလောက်စစ်မီးတွေအဟုန်ဟုန်တောက်နေလို့အကြမ်းဖက်မှုလည်းမကျူးတော့လက်နက်လည်းမကင်တော်လည်းမခုဥရေပေါင်းတဲမှာအေဂျင့်စ်ဆိုတာနေပြီးတော့စစ်တပ်ကိုထောက်ခံလို့ဒလန်ပါဆိုပြီးတော့အသက်ဖြတ်ခံနေရတဲ့လူတွေကိုယ့်ရဲ့ကိုယ့်ရွာကိုယ့်မိသားစုနဲ့အတူတူမနေနိုင်ပဲနဲ့အိုးပြစ်အိမ်ပြစ်ပြင်းနေရတဲ့လူတွေကြတော့အရှင်သာကအိမ်ဆောင်အစိုးရနေကနေပြီးတော့နေရပြန်လာရင်စီစဉ်ပေးတယ်ဆိုတာဘယ်မှာမှအကူမကြားရသေးဘူးတခါမှကိုမကြားရသေးဘူးဟုတ်ဟုတ်အကြမ်းဖက်ဗလက်ကြတော့ပြစ်မှုကျူးလွန်ခြင်းမရှိလို့မိဘရင်ခွင်ပြန်နေအနှံ့နေတဲ့ထောက်ပံ့ကြေးတောင်ပါသေးတယ်။အဟမ်းမိဘရင်ခွင်နဲ့ဝေးနေတဲ့တမတော်ထောက်ခံတဲ့ပြည်သူတွေအများကြီးရှိတယ်။တာတဲ့ကဲဘောမတွေလောင်းနေတာနော်။ခုနကြုံမျိုးပဲပြောတဲ့ပုံစံဆိုလို့ရှိရင်ခုနအာဒီဘပုတ်တို့ပြောတဲ့ပုံစံဆိုလို့ရှိရင်ခုနကြုံမျိုးပဲပြောဖန်းထားတယ်ဆိုတာကတော့တက်ကိုတက်ပြရမှာနော်။အခုကသူတို့အလေးဝင်လာတဲ့ကောက်တော့ဘောဟိုမှာတက်ပြချင်တာနော်။တက်ချင်တာနော်။ဘာဖို့တို့ကဒီမှာပိုးမရရဲ့ခြေတွေကဒီလိုဝေးกว่าနေမိဘသူစစ်တာနေတာမိမိရဲ့ခင်ပိုးနဲ့ဝေးกว่าနေတဲ့ဇနီးများတွေအများကြီးရှိတယ်
တယောက်မှအိမ်ပြန်နိုင်အောင်ဆိုးရနေနဲ့မစီစဉ်ပေးနိုင်ဘူးမဆောင်ရွက်ဘူးထောက်ပံ့ကြီးနေနေတာတာအဟမ်းနေ့သိစကားလေးတော့မလာဘူးအဟမ်းနေ့သိစကားလေးတော့မလာဘူးအဟမ်းကျမဆိုလို့ရှိရင်လည်းပဲနော်ဒီနိုင်ငံရေးခင်းချင်းမစခင်ဒီဝိပောက်ပွဲကာလတွေကကျမရဲ့ကျမရွာကျမမိသားစုအထံကျမမပြန်ရဘူးအဟမ်းအရှိချင်းပြန်လာပြန်လာပြန်လာမပါလားကြည်လို့ရနေမြေမှာကျမအေးအေးချမ်းချမ်းနေလို့ရတယ်အဟမ်းကျမကိုလာပြီးတော့စေနာဖြစ်တော်လည်းကောင်းမေတ္တာဖြစ်တော်လည်းကောင်းအเจ้าမျိုးမျိုးကြောင့်ပေါ့နော်ဖိတ်ခေါ်ရတာရှိတယ်။သို့တော်ကျမမနေဘူး။ကျမကတော့ကြည်လို့ရနေမြေမှာခန့်ခိုင်နေဆက်ဆိုင်ထိုင်ပြီးကျမရင်မိသားစုကျမချစ်ရတဲ့ညီကိုမောင်နှမအမျိုးသားညီကိုမောင်နှမတွေအခုကျမရဲ့ like ကိုကြည့်နေတယ်ကျမကိုထောက်ခံအားပေးနေတယ်မိတ်ဆွေတွေကျမရဲ့အမျိုးတွေကြတော့အဲ့ဒီကြားထဲမှာမလုံချုံတဲ့ဘဝတွေမှာနေပြီးကျမတယောက်ထဲကျမတကူကောင်းခံပြီးတစ္ဆာမဖောက်ချင်လို့အဟောဒါပဲကျမလည်းကြည်လို့ရနေမြေမှာမနေဘဲနဲ့အားလုံးနဲ့ရောထူးတဲ့နေနေတာကျမတို့ဒီနေ့ဒီချိန်ကြီးအိမ်ပြန်နိုင်တယ်။အစိုးရအနေနဲ့ကဘာတစ်ခုမှအစီအစဉ်မဆောင်ရွက်ပေးနိုင်ဘူး။တချို့ပြည်သူတွေဆိုသနာဖို့ကောင်းတယ်။ကိုယ်စကိုင်းလူမကွေးလို့ပေါ့နော်။အဲ့ဒီအညာဒေသအနေပြီးတော့မိမိဒေသမှာဒလန်ဆိုပြီးဆွဆွဲခံရလို့ဆွေမျိုးသားချင်းရှိရတခြားနေရာတွေပြောင်းနေကြတယ်။ဥမာလာရှိုးဆိုလို့ရှင်တက်မျိုးကြီးပေါ့စစ်တက်မျိုးကြီးဖြစ်တဲ့လုံချုံမာပဲဆိုပြီးအဲ့ဒီလာရှိုးကိုပြောင်းနေကြတယ်။အခုလာရှိုး MNDA နဲ့ရှစ်သမြသဘုံတွေဝင်လို့လာရှိုးကိုခြေတက်လာပြီးဆိုတော့တို့တို့မှထွက်ပြီးတော့ပြေးတဲ့နေရာမရှိတော့ဘူး။တခြားဆွေမျိုးသားချင်းနေရာလည်းမရှိတော့ဘူး။စပေးပေါ်မှာတစ်ဆင့်ရနေ20 20ရနေ30နေရှောင်နေရတယ်အဟဟဒီကောင်တွေကပြမှုကျလို့ချင်းရှိမရှိဆိုတာဘသူကအာမခံနိုင်လဲဘယ်လောက်ထိစစ်ဆင်နိုင်လဲဗရက်တွေပြမှုကျလို့ချင်းရှိမရှိဆိုတာမပြောနဲ့နိုင်ငံတော်ကနော်နိုင်ငံတော်ကနေချိနေတဲ့လူမှုထူးချိုးစုတော့မှာပဲအကျန်းဖက်သမားကိုလူမှုထူးချိုးစုပေးလို့မှာပြီးပဲမီဒီယာမှာကိုကျော်စိုးတို့ပောက်ကွဲနေခင်ဗျားတို့တွေ့တယ်မလားဟမ်တွေ့တယ်တွေ့တယ်နိုင်ငံတော်ကိုဖိုတိုတွေ့တယ်နော်တွေ့တယ်နော်အဲ့ဒါကျိုးစုပြဖြတ်လိုက်တာတွေ့လိုက်ပါလနဲ့ကိုင်ပုံကံလေးလို့အကြက်ဖတ်သမားဖြစ်ကြည်ညာပြီးတော့နေအိမ်တော်ချိတ်ပဲခံထားရတယ်ဟိုမွန်ပြည်နယ်ကနော်မွန်ပြည်နယ်ပေါင်မြို့နယ်ကဦးစောဆန်းဝင်းဆိုတဲ့လူအကြက်ဖတ်သမားဟူတော်မှာပဲလူမှုထူးချွန်ပထမဆင့်ပေးတယ်ဆိုတဲ့ကအောက်ခြေမှာဖြစ်ပျက်နေတဲ့အခြေအနေတွေအောက်ခြေမှာဖြစ်ပျက်နေတဲ့သတင်းအမှန်တွေကိုအထက်ကမသိဘူးဆိုတာရှင်းရှင်းလေးရလုံးဝအဲမေတော်ဘားတွေကနော်မေတော်ဘားတွေကကျွန်တော်တော်လိုင်းရေးထဲကိုလူပေးတဲ့အလူတွေအမေးနဲ့ပေးနေတာလို့ကျွန်တော်တို့ပြင်းပြင်းနဲ့ပြောနေတာနော်အလူတော်မေးတဲ့ပေးနေတာလက်နဲ့တွေမင်းတို့မယောင်းနိုင်ကလဲလို့တော့မင်းရလူပေးနေတာမတွေ့ဘူးလားမပူတွေ့မင်းတော့ပဲလောင်နေတာသူတို့ကတော့ကျွန်တော်တို့ကမင်းရလူပေးနေတာဒီထက်ပုံပြီးရှင်းလင်းတဲ့တပ်တွေကိုမရှိတာအဟဟဒီထက်ပုံပြီးရှင်းတဲ့တပ်တွေကိုမရှိတာအောက်ချိန်မှာဖြစ်နေတာအထက်ကမသိဘူးအောက်ကလည်းလှုပ်ချင်တာလို့အထက်ကလည်းလှုပ်ချင်တာလို့ဖြစ်နေတယ်ဖြစ်နေတယ်ဒီတောင်စုအစိုးရအစင်မပြောနဲ့ပြည်နယ်အစိုးရတိုင်းဒေသကြီးအစိုးရတောင်မှပဲမိမိအောက်ချိန်မှာမြို့နယ်မှာရဲကြီးမှာဖြစ်နေတာလူဆိုးလားလူကောင်းလားဆိုတာတော့မစိစိမခွဲခြားနိုင်လို့နော်လူမှုစုချုပ်စုတောင်မှပဲအကျန်းဖတ်သမားနိုင်ငံတော်ပုံကံလေးလို့ဖန်ဝင်ရထုတ်ပြီးနေချိတ်ပိတ်ထားတဲ့လူတော်လူမှုစုချုပ်စုပေးတယ်ဆိုတော့ဒီ PDF ဆိုတဲ့ကောင်းနေကောင်းမတွေတောခိုပြီးတော့နော်တဘုံနေမြေမှာလက်နက်ကင်တင်တန်းတက်လာတဲ့ဟာတွေကဒီကောင်းမတွေဒီကောင်းတွေကပြမှုစုချုပ်ခြင်းမရှိပါဘူးလို့ဘသူကမှစိစိမထားဘူးဘသူမှအာမမခံနိုင်ဘူးအဲကျမတို့ကလည်းယုံကြည်လို့မရဘူးဒီလိုမျိုးပလိုက်ပေါက်နဲ့ဖားကောက်ပြီးသမင်မွေးရင်ကြားဆိုင်ရင်ဖြစ်နေတာဟုတ်တယ်ယောက်ကြည်လို့မရဘူးเนาะအလေးဝလာတဲ့လူလည်းလည်းယောက်ကြည်လို့မရဘူးကျွန်တော်လည်းမယောက်ကြည်ဘူးเนาะဆိုတော့ဘောမတွေအလေးဝလာတဲ့လူဝလာတဲ့လူရှိပဲပဲလေဟုတ်ပါသူတို့စစ်ကတော့မလောင်ချော်တော့ဘူးเนาะဘယ်မှာပြရမလဲဆိုတာတော့စဉ်းစားနေတော့ဆိုတော့ဒီညရဲ့ဗီဒီယိုကတော့ဒီလောက်နဲ့ပဲဆောင်းသမယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအပ်ပေးတယ်လို့လေကျေးဇူးတင်ပါတယ်ဘောမတွေရဲ့ဗီဒီယိုဖန်ကိုကြည့်နေအပြုံနဲ့ကြပါစေလို့ဆုတောင်းပေးပါတယ်ဆိုတော့ bye bye